Stock investing for beginners. Microsoft stock share October 24ရက်နေ့မှာ earnings report လုပ်လာပါတယ်။နောက်ပြီးတော့ October 25ရက်နေ့ကျတော့ 3% 4% ထိုးတက်သွားပါတယ်။ Google Alphabet stock share October 24ရက်နေ့မှာ report လုပ်တယ်။ဒါပေမဲ့ October 25ရက်နေ့မှာသူက 9% ကျော်ကျော်ထိုးကျသွားပါတယ်။လုံးဝ9%မှာဆိုရော 10% နီးပါးတော့ထိုးကျသွားပါတယ်။ဘာဖြစ်တာလဲ။ဘာကြောင့်ဒီကုမ္ပဏီကောင်းတစ်ခု report လုပ်လာနေချင်းတူပါမှတစ်ခုနဲ့တစ်ခုအတက်ကျမတူပါနဲ့ Google Alphabet ထိုးကျသွားတဲ့အတွက်ကြောင့် S&P 500ရတယ်လုံးဝ9ရက်အတွင်းမှာပဲ 2.21% ထိုးကျသွားပါတယ် Nasdaq ရတယ် 2.23% ထိုးကျသွားပါတယ် Dow Jones ရတယ် 1.74% ထိုးကျသွားပါတယ် Google Stock Share ထိုးကျသွားတဲ့ကြောင့်အစကတဲ400နီးပါးရှိရနေပြီးတော့တဲ360ပဲကျန်ပါတော့လေ US dollar နဲ့တွက်လိုက်မဆိုရော့တောင်း400နီးပါးနေပြီးတော့တောင်း2000ကျော်ကျော်ပဲရှိပါတော့လေ US dollar 1300တနေထပ်ပါမယ်တန်မှုကြပါပါလေဒါပေမဲ့ဘာမှစိတ်ပူစရာမလိုဆရာ Microsoft ရဲ့ပိုင်သားရဲ့အတွက်ကြောင့် Microsoft က1400ပူးတက်သွားတယ်တက်သွားတဲ့အတွက်ကြောင့် Google မှာကြာပါမှလည်းဒါပေမဲ့ Microsoft မှာပြန်ပြီးတော့ပို့ပြီးတော့မြတ်သွားတဲ့ကြောင့်အရှုံးကအမျက်ထမှာကြေသွားတဲ့ကြောင့်အရှုံးကိုပေါ်မပေါ်ပါဘူးပြီးတော့ Google ရတယ်ဘယ်လောက်ထိမြတ်သေးလဲဆိုရင်2000ကျော်မြတ်သေးတယ် 138.81 ကနေပြီးတော့ 125.61 ထိကျသွားတာမှဆရာက 20.42% မြတ်ပါသေးတယ်အစက 33.08% မြတ်တယ် Microsoft ကြတော့ပြန်ပြီးတော့တက်သွားတဲ့ကြောင့်ဒေါ်လာ4000ကျော်တန်မှုရှိပါတယ်မြန်မာဝင်နဲ့ဆိုရင်1200ဝင်းကျင်တန်မှုရှိပါတယ် Microsoft မှာ investment လုပ်ထားတယ် Alphabet Google မှာလည်း investment လုပ်ထားပါတယ်အဲအကြောင်း Microsoft ပဲဖြစ်ဖြစ် Google ပဲဖြစ်ဖြစ် Best Stock Share ပဲတက်တက်ဆရာရဲ့ချမ်းသာမှုကိုဆက်ပြီးတော့တက်နေမှာပါပဲဒီ company ကကုမ္ပဏီကောင်းနေမှာ Microsoft Stock Share ထိုးတဲ့အကြောင်းရင်းကတော့သူ့ရဲ့ AI ကြောင့်ပါAI ကကောင်းတဲ့အတွက်ကြောင့် customer အများကြီးစိုင်းလို့လည်းလုပ်တဲ့အတွက်ကြောင့်သူ့ရဲ့ cloud services မှာပတ်စံနေပို့ပြီးရတယ် customer ပို့ပြီးတိုးလာတယ် Microsoft net income ကလည်း 27% ထိုးတက်သွားပါတယ်သူ့ရဲ့ expense တွေ short တယ်ဝင်တဲ့တွေ short တယ် expense တွေနေသွားတဲ့ခါကျတော့အမြတ်တွေပို့ပြီးရတာနဲ့ပြီးတော့ရဲ့ Azure cloud revenue ကလည်းထင်တာနဲ့ပို့ပြီး accelerate ပို့ပြီးပစံပူရပါတယ်เนาะ2 years နှစ်နှစ်လို့တောက်လျှောက်ကြာနေရနော်ကြာနေရနေပြီပြန်ပြီးတော့တက်သွားတယ်ကြာတယ်ဆိုတာ revenue တိုးတဲ့နှုန်းကကြာနေတာတိုးတဲ့နှုန်းကြာနေရနေပြီ revenue ပြန်ပြီးတော့တိုးတဲ့နှုန်းပို့ပြီးတော့တက်သွားတဲ့ကြောင့် investor ရဲ့ surprise ဖြစ်သွားတယ် Microsoft ကနေပြီး ChatGPT ကို development investment လုပ်လဲတုတ်ပြီးတော့ ChatGPT application ကိုသူက cloud services မှာသွားပြီးတော့ထည့်လာပါတယ် customer အများကြီးအများကြီးတုံးတဲ့အတွက်ကြောင့်ပို့ပြီးများလာအဲ investor ရဲ့ and all ပြီးတော့ပတ်စံလေးအများကြီးထည့်အဲကြောင့် Microsoft stock share က October 25ရက်နေ့မှာ 3% 4% ထိခုန်တက်သွားပါ analyst တွေထင်ထားတယ်ပို့ပြီး Microsoft လည်းပို့ပြီး focus ပို့လို့တဲ့ guidance เนาะအခုလက်ရှိ result အပြင်ကို future အနာဂတ်မှာဘာလိုမျိုးဖြစ်နိုင်မလဲဆိုတာ guidance company ရဲ့ issue တော့တပါတယ်အဲ့လိုမျိုးလုပ်တဲ့အခါကျရင် guidance မကောင်းဆိုရင်အခုလက်ရှိ result ဘလောက်ကောင်းကောင်း stock share တက်ချင်ပါတက်ပါမှာအခုလက်ရှိ result ကောင်းတဲ့ focus ထုတ်ထားတဲ့ guidance ကောင်းလို့ဆိုရော stock share တက်ဖို့ကြံပို့ပြီးတော့ညားပါပြီ earnings per share ထင်တာက 2.65 ပဲတကယ်ဖြစ်တာတော့ 2.99 earnings per share ဆိုတာကိုယ့်ရဲ့ net income ကိုတည်ပြီးတော့ share ဘယ်နှခုရှိရယ်ကုမ္ပဏီက share စုစုပေါင်းဘယ်နှခုရှိရစားလိုက်မှဆိုရင်ဒီနံပါတ်ရပါမှာ revenue ဆိုတာငွေဝင်ပါเนาะငွေဝင်က54.5 billion တကယ်လည်းဖြစ်လာတော့ 56.52 billion ထင်တာလည်းပိုကောင်းတယ်အဲအကြောင်း stock share ထိုးတက်တာပါ Microsoft Azure ကတော့မှာ new generative AI tools ရှိရဲ customer ရဲ့ပို့ပြီး sign လုပ်တယ်လုပ်ထားတဲ့ကြောင့်အခု customer ရဲ့18000ဖြစ်သွားပါပြီ July လောက်က10000ပဲရှိပါတယ်ပို့ပြီးတော့customer ပုံများတာအဲ့ဒါပိုးပြီးသဘောကျတယ်ဒီလိုမျိုးတက်ရတဲ့အကြောင်းရင်း 3% ကတော့ AI ပုံမှာမူတည်ပါတယ်ပြောထားပါတယ်လိုခဲ့တဲ့3လကကုမ္ပဏီက focus လုပ်ထားတာက 2% point ပဲ
focus တော့တာပါထင်တာလည်းပိုပြီးကောင်းတယ်အဲ့ဒါကြောင့်လည်း store share ခုံတက်တာပါအဲ့ဒါဆိုရင် alphabet google က store share ဘာကြောင့်ထူးကြတာလဲ alphabet store share က report လို့အရင်ကောင်းတယ် annual revenue grow ရတယ် 11% ပထမဆုံးအကြိမ်တစ်နှစ်အတွင်းမှာ 11% double digit ဖြစ်တာအရင်ကဆို single digit ပဲ 10% အောက်အခု 11% ထင်တာလည်းပိုကောင်းနေတယ်sales a profit ရတယ်ထင်တယ်အများကြီးအများကောင်းနေတယ် stock share ထိုးကြတယ်ဘာကြောင့်လဲအရင်ထိုးကြတယ်အဓိကတော့ Microsoft နဲ့ compare လုပ်ပြီးတော့ alphabet cloud ရတယ် miss ဖြစ်သွားတဲ့ကြောင့်ထင်တာတို့ revenue ပိုမတိုးလာဘူးအဲ့ဒါကြောင့် stock share ထိုးကြပါလားသူ့ရဲ့ revenue ရော profit ရောထင်တယ်ပိုကောင်းတော့နော်ဒါပေမဲ့ business အများကြီးရှိတယ်အဲ့ business အများကြီးကတခုဖြစ်တဲ့ cloud serviceဟာထင်တာတော့မကောင်းတဲ့ကြောင့် Microsoft ကိုကွန်ပက်လုပ်တဲ့အခါကျတော့ Google ကအဲ့လိုအထွတ်တမဖြစ်တော့ဘူးမဖြစ်တော့တဲ့ကြောင့်ထိုးကြပါဘာလဲတူရဲဆိုတော့ပလေးတက်ရင်အလုပ်ဘယ်လောက်ကျူးစား promotion ဘယ်လောက်ရပတ်စံဘယ်လောက်ရ financial freedom time freedom location freedom ကြိုက်တဲ့နေရာမှာကြိုက်တဲ့အချိန်တွားပြီးပတ်စံရှာနေအခြေမရှိဘူးဆိုရင်ကိုပတ်စံဘယ်လောက်ရပျော်ရွှင်မှုကဒီထက်ပိုကောင်းမှာမဟုတ်ပါဘူးအဲ့လားကြောင့်Google ကအဲ့လိုပဲသူပတ်စံဘလောက်ရ Cloud Revenue ကအဲ့လောက်ဒီမတိုးတက်လို့ဆိုရင်တော့ Investor တွေက Microsoft ကိုရှုံးတော့မယ်ဆိုပြီးထင်ပြီးတော့နော် Google Stock Share ရောင်းလဲရောင်းပြီးတော့ Microsoft တော့ဝယ်တယ်အဲ့လားကြောင့် Google Stock Share ထိုးကြပါအဲ့လားကြောင့်အရေးကြီးဘဝမှာအရေးကြီးဟာ Focus ထားဖို့အတွက်အရေးကြီးပါလေကြိုက်တဲ့အချိန်မှာကြိုက်တဲ့နေရာမှာကြိုက်လို့မျိုးလက်ဖြောက်ကြည့်လို့ပတ်စံရှာနေအောင်ကြိုးစားပါတကယ်တော့ကုမ္ပဏီဆိုတော့ဘာမှစိတ်ပူစံမလို့ဒါခက်သက်ခဏပါပဲ Google ကဆက်ပြီးကြိုးစားနေတယ်နောက် quarter တွေမှာတော့ဒါပုံစံပြောင်းသွားနေမယ် earnings per share ဘယ်လောက်လဲ1.55% ရတယ်ထင်တာက1.45% ထင်တာကဘူကောင်းလဲထင်တာက 75.97 billion ဝင်ဝင်တကယ်ရတော့ 76.69 billion ပိုပြီးကောင်းတယ်နော် YouTube ကကြည့်ရထင်တာက 7.81 billion တကယ်ရတော့ 7.95 billionGoogle Cloud Revenue ထင်တာ 8.64 billion တကယ်ရတာ 8.41 billion အဲ့ဒါကြောင့် Stock Share ထိုးကြပါ Traffic Acquisition Cost ကဘာမှတိတ်မြော်မကွာပါဘူး Cost တော့နည်းနေပိုပြီးကောင်းနေနေမယ်ထင်တာ 12.63 billion တကယ်ရတာ 12.64 billion မှာအဓိကက Expectation က Cloud Revenue က Microsoft ရှင်းတယ်ဆိုရင်စီးနဲ့ရီလို့ကွာတူဖြစ်သွားတဲ့ကြောင့် Google Stock Share 9% ထိုးကြ9% ရောဆရာထင်ပြောပါဆိုအရင်များတယ် over reaction stop ဈေးကွက်မှာ investment လုပ်မယ်ဆိုဒီလိုမျိုး over reaction ဖြစ်တတ်တယ်အဲ့မျိုးအချိန်မျိုးက opportunity ကောင်း stop share ဘာကြောင့်အင်ချမ်းမီးရဲ့ကောင်းဆိုအဲ့ဒါကြောင့်အင်ချမ်းမီးမှာဘယ်တော့မှအဲ့လိုချက်ချင်းထိုးကြမှာမရှိဘူးချက်ချင်းထိုးကြမှာမရှိတဲ့အတွက်ကြောင့်ချက်ချင်းလက်ဖြောက်တီးပြီးမဝင်နိုင်တဲ့အတွက်ကြောင့်အင်ချမ်းမီးမှာနေချင်းရချင်းချမ်းသာမှုကိန်းဆိုအရင်ရှားတယ် stop share တနေ့တော့မှာနှစ်ဆ၃ဆဖြစ်နိုင်တယ်။ဘာကြောင့်ဆိုလူရဲ့ကြောက်ပြီးတော့တေးကြမစင်းစားမရောင်းကြတဲ့ရောင်းရတဲ့အချိန်မှာ stock share ပညာတက်ထားတဲ့ဆရာတပည့်တွေဆိုရင် option ပညာတက်ထားတဲ့တပည့်ဆိုရင် opportunity အတုံးချမဆိုရင်ဒီလိုလက်ဖြောက်တည်တို့ချမ်းသာနိုင်ပါလေ။ Alphabet stock share was the since the start of pandemic in March 2020. 2020စတဲ့ကအခုအချိန်ရောအစိုးဆုံးနေ့ဖြစ်သွားပါလေ။ဒီမျိုး article ရေးထားမယ်ဆိုရင်ဒါ stock share ဝယ်ဖို့ကောင်းတဲ့အချိန်တစ်ခုကိုဆရာတတ်မှတ်ပါတယ်အဲ့လိုမျိုးဆိုရင်ဆရာတစ်ခုအမြဲတမ်းလုပ်တယ် put option ရောင်းမလားဒါမှမဟုတ်ရင် stock share ဝယ်မလားတစ်ခုခုအမြဲတမ်းလုပ်ပါတယ်ကောင်းတဲ့ company ပဲလုပ်ရတော့ alphabet က wall street expectation နဲ့ရှင်းတယ်ဆိုအားလုံးအားလုံး revenue or earnings or b ဖြစ်တယ်အားလုံးကောင်းတယ်အဲ့ cloud တွေပဲနည်းနည်း miss ဖြစ်သွားတာเนาะ now quarter တွေအများကြီးများဒီအပူတိုးတက်လာမယ်ဆိုရင် Alphabet က Microsoft catch up လုပ်ပြီးတော့ကြော်ကြော်နိုင်ပါတယ်ဒီဗီဒီယိုလေးမတိုင်ခင်မှာဆရာခံမှန်းထားတော့ပဲ Alphabet က revenue or net income or b ဖြစ်ပါတယ်ဒါပေမဲ့ stock share ကမထင်မှန်ပဲထိုးကြပါလဲကိစ္စမရှိဘူးတကယ်လည်းကျွမ်းကျင် stock share ပညာရှင်ဆိုရင် stock share တက်တက်ကြကြသူခံမှန်းထားတော့မဖြစ်လာလဲကိစ္စမရှိဘူးပတ်စံကအမြင်နဲ့အမြင်မျက်တာပါတယ်အော်တိုဘား24ရက်နေ့25ရက်နေ့နှစ်ရက်ထဲမှာပဲ Google နဲ့ပတ်သက်ပြီးတော့ဘယ်လောက်မြတ်လဲဆိုရင်200ကျော်မြတ်သွားပါတယ် Google Put Option နဲ့100ကျော်ပြတ်တယ်
Google Core Option နဲ့တရားကျော်မြင့်တဲ့ဟာဆရာ Core Option Core Option စမ်းကြည့်မယ်လေဘာကြောင့်ဆရာအဲ့လိုမြင့်တာလဲအဲ့ဒါပညာပဲ Store Share တခုကို Bullish ဖြစ်တယ်ဆိုရင် Put Option ရောင်းရတယ် Store Share တခုကို Bearish ဖြစ်တယ်ဆိုရင် Call Option ရောင်းရတယ်အဲ့ဒီနှစ်ခုပေါင်းလိုက်ရင် Advanced Option ဖြစ်သွားတယ်ဆရာက Google Bullish ဖြစ်တယ်ဒီလိုမျိုးမထင်မှတ်တယ်လို့ Store Share ကြားပါမယ်ဆိုဘယ်လိုလုပ်မလဲကိုယ့်အကူကကာကွယ်ပြီးတော့ Bearish ဖြစ်တယ်နှစ်မျိုးလောက်ထားတော့ကြောင့် stock share တက်တက်ကြကြအမြဲတမ်းမျက်နှာပါတယ်အဲ့ဒါကြောင့်ဆရာ advanced option အရင်ကြိုက်တယ် stock share တက်မလားကျမလားဘာမှမလုပ်ဝင်နေမလားအမြဲတမ်းမျက်နှာပါတယ်လူတိုင်းမျက်မလားဆိုတော့လူတိုင်းမမျက်နှာပါဘူးပညာသင်ရတဲ့ experience ရှိဖို့လိုတယ်ဒီလိုမျိုးပညာတက်ရှင်ဆိုတော့ stock investing ဆာပါ put option နဲ့ call option တက်ပါဒီသုံးခုတက်ပြီးတော့မှ advanced option ကိုဆာပါ advanced option ကိုဒီသုံးခုမပါမယ်နဲ့ကျော်ပြီးတော့မတက်ပါနဲ့ advanced option တင်နဲ့တက်ပြီးတော့ကျွမ်းကျင်သွားမယ်ဆိုတော့တေးချာ practice တော့ပါ practice တော့ပြီးသွားဆိုဒီလိုမျိုးပညာတွေကိုသုံးသပ်တော့မှဖြစ်ပါတယ်တင်နဲ့တက်ရှင်ဆိုနေ့နေ description ကိုမှမှာပေးထားပါတယ်ဒီနေ့ကိုတနိုင်နှစ်နိုင်ကိုဝါဒနာပါနဲ့အလွတ်လုပ်ပြီးတော့ကဘာပတ်ချင်ပါသလားဆရာကို store share မှာကျွမ်းကျင်ပြီးတော့ကဘာပတ်ချင်ဆိုရင် store share တင်နဲ့တက်ပြီးတော့အရင်းနှီးနှဲနှဲနဲ့ store share လုပ်ငန်းလုပ်လို့ရပါတယ်call option တင်တာထပ်တက်လိုက်တယ် call option တက်လိုက်တာပူရချိုးရင်းရှိတယ်။ဒါကမျိုးပူကောင်းပါလား။ဒါကပူကောင်းလဲဆိုတော့ဆရာကနင် app term နဲ့ app term နဲ့ငါးလမ်းနီးလမ်းငါးလမ်းရှိတယ်။အဲ့ဒီဓာတ်တွေကသူအကြိုက်ဆုံးဒီကောင်တွေကအရင်ထိရောက်တယ်။ခင်အဲ့လို expert မဖြစ်ပေမဲ့ဆရာရဲ့ဒီ app term ပါလဲ app term ဓာတ်တွေကိုတိချပိုင်နိုင်လို့ရှိရင်အရှုံးလုံးဝမရှိဘူး။ဆရာဆရာကြီးကလောကဘာမှနားမလည်တယ်လို့နော်ဆရာပြောတဲ့အတိုင်းပဲ line လုပ်ပါတယ်ဒီဟာတွေကိုအတိအကျတိကျတိုင်းလုပ်တယ်လောကအချုံမရှိဘူး